အားလုံးပဲမင်္ဂလာပါဒီနေ့မှာကျွန်တော်က Redmi 9A Dual IMEI ကို face လုပ်ကြည့်ချင်တာဖြစ်ပါတယ်အဲ့ဒါဆိုတော့အခုကျွန်တော်တို့ဒီဖုန်းလေးက IMEI ပြောင်းနေတယ်ဗောနော် enable to get IMEI အဲ့ဒါဆိုတော့ဒီဖုန်းလေးရဲ့ model က Redmi 9A အဲ့တော့ message ကဒါ MV တွေတင်ထားတာလည်းမရှိတော့ဘူး hardware မတက်လည်းမသုံးချင်ဘူးဆိုရင်ကျွန်တော်တို့ Dual IMEI face လုပ်ဖို့အတွက်ကျွန်တော်ဒီနေ့မှာသုံးပြချင်တဲ့ tool ကတော့ DFT Pro ကိုသုံးပြီးတော့ကျွန်တော်တို့ IMEI face လုပ်ပြချင်တာဖြစ်ပါတယ်အဲ့ဒါဆိုတော့ဒီ DFT2 Pro ကိုကျွန်တော်စီမှာဝယ်ချင်လဲရတယ်ငှားချင်လဲရတယ်เนาะ Okay အဲ့ဒါဆိုတော့ DFT2 နဲ့ကျွန်တော်တို့ဆက်ပြီးတော့ face တော့မယ်ဆိုရင်အရင်ဆုံးကျွန်တော်တို့ Xiaomi ကိုတွားမယ်ပြီးတော့မှကျွန်တော်တို့ MTK ထဲမှာmodel ပေါ့နော်ကိုလုတ်ချင်တဲ့ model ကိုရွေးပြရမယ်အဲ့ဆိုတော့ဒီထဲမှာပါတဲ့ supporting model တွေကတော့ရတယ်ပေါ့နော်ဒီခုလက်ရှိဒီ IMEI အရင်ပြောင်းနေတဲ့ Note 11R တို့ Note 11E တို့လည်းရမယ်နောက်ကအခုကျွန်တော် fix ချင်တဲ့ 9A ပေါ့နော် 9A 9D လည်းပါတယ်အဲ့ဆိုတော့ကျွန်တော်တို့လာချင်းဘယ်လိုဖြစ်နေမလဲဆိုရင်ဒီလိုလေးဖြစ်နေလိမ့်မယ်နော်အဲ့မှာကျွန်တော်တို့ရွေးပေးရမှာကဒါ IMEI repair လုပ်ချင်တဲ့အတွက် IMEI repair ကိုရွေးပေးမယ်ပြင်ကျွန်တော်တို့ဒါလေးကို image ချစ်ပြီးတော့မှ pass ဒီ flash move ပေါ့နော် pass certificate မှာကိုရေးမဲ့ IMEI နှစ်ကြောင်းလေးကိုထည့်ပြီးတော့ stamp နှိပ်ပေးရမှာနော်အဲ့ဒါဆိုတော့အခုကျွန်တော်တို့ IMEI နှစ်ကြောင်းလောက်ရေးကြည့်လိုက်မှာနော်ပြီးရင်ကျွန်တော်တို့ stamp နှိပ်ပေးမယ်အဲ့ဆိုအခုကျွန်တော်တို့ချိန်ထားတဲ့ move က flat move ဆိုတော့ phone ကိုကျွန်တော်တို့ကဒါ MTK USB move ပေါ့နော်ဝင်ပေးရမှာဖြစ်ပါတယ်security backup လုပ်မလားဆိုတော့ဖုန်းနဲ့ကအရင်ကတည်းက IMEI နေမရှိတော့ဘူးဆိုတော့ကျွန်တော်တို့ security backup တော့မလုပ်တော့ဘူးเนาะ no နဲ့ပဲတစ်ချက်တွားပေးလိုက်ပါမယ်เนาะပြီးတော့ပြီးသွားပြီเนาะ repair IMEI successful တော့ပြသွားပြီဖုန်းကလည်းပတ်ပိတ်ပြီးပြန်တက်လာတယ်ဆိုတော့ကျွန်တော်တို့ဆက်စောင့်ကြည့်အောင်เนาะအဲ့ဆိုတော့ဖုန်းကပြန်တက်လာပြီဖုန်းကပြန်တက်လာပြီဆိုတော့ကျွန်တော်တို့ရေးထားတဲ့ IMEI လေးတွေရမလားချက်ကြည့်ကြည့်အောင်เนาะအဲ့ဆိုတော့ကျွန်တော်တို့ရေးထားတဲ့ IMEI နှစ်ကြောင်းကလည်းရပြီဆိုတော့ကျွန်တော်တို့ sync ထည့်ပြီးတော့လုံးဝ internet တွေဖုန်းခေါ်တာတွေတစ်ချက်ဆက်စင်ကြည့်ပါမယ်အဲ့လိုမျိုး IMEI facing လို့ပေါ့နော်ကျွန်တော်တို့ DFT2 Pro ကိုဝယ်ချင်တာပဲဖြစ်ဖြစ်ငှားချင်တာပဲဖြစ်ဖြစ်ကျွန်တော်မှာလာဝယ်လို့ရတယ်လာငှားလို့ရတယ်တော့မဟုတ်ဒီလိုမျိုးပိတ်သင်ခန်းစာလေးတွေလေ့လာချင်တယ်ဆိုရင်လည်းဒါကျွန်တော်ရဲ့ TTA MNG3 crew ကို join ပြီးတော့လေ့လာလို့ရပါတယ်အဲ့ဆိုတော့အခုကျွန်တော် SIM card ထည့်လိုက်ပြီเนาะ SIM card ထည့်ပြီးရင်ကျွန်တော် base တင်ထားတဲ့ model ကိုတစ်ချက်ကြည့်ကြည့်အောင်ဗာတင်ထားလဲဆိုတော့ MIUI Global ကိုမှ Indonesia တင်ထားတာပေါ့နော်MIUI Global Indonesia တင်ထားတဲ့ဒါ SIM card ကတော့ line တက်နေပြီဒီတော့ကျွန်တော် base အရင်စစ်ကြည့်အောင်basic တယ်စင်ပြေတယ်เนาะ basic တယ်စင်ပြေတယ် line ကဘာတက်လဲ e ပဲတက်သေးတယ်basic တယ်စင်ပြေတယ် line 4G တော့တက်သွားပြီ okay เนาะ airplane mode on ပြီးပြန် offline တဲ့အနေထားမှာတော့เนาะ 4G တွေပဲတက်သွားပြီဆိုတော့ကျွန်တော်တို့ operator number ပဲတစ်ချက်ခေါ်ဆင်းကြည့်လိုက်မယ်เนาะ phone ဝင်ထွက်ရအောင်虽然我当时查到了，所以说一段是吧？明白吗？所以这个那个什么，我那想要去一个吧。所以现在我找不了别的啊。
okay เนาะအဲ့ဒါဆိုတော့ကျွန်တော်ဖုန်းခေါ်တာရတယ် internet เนาะ 4G တက်တယ် basic လို့ရတယ်ဆိုတော့ကျွန်တော်ဒီလောက်ဆိုတော့နည်းနည်းမိုက်နေပြီလို့တော့ပြောလို့ရပါတယ်အဲ့ဒါဆိုတော့ဒါ hardware နီးလည်းရှိတယ် hardware နီးဆိုရင်တော့ကျွန်တော်တို့ hardware နီးဆိုရင်တော့ resistor လေးနှစ်ခုဖြုတ်ပေးရတယ်ပေါ့နော်ကျွန်တော်တို့ YouTube မှာရှာကြည့်လို့ရတယ်။ကြည့်မိတ်ဆွေရဲ့ဖုန်းကဒါ internet line 4G မတက်ဘူးပေါ့နော်။ဒီ IMEI နေပြီးတော့ face light တယ် IMEI လည်းပေါ်သွားတယ်နော်။ IMEI face light တယ် IMEI လည်းပေါ်သွားတယ်။ဒါပေမဲ့ 4G လည်းမတက်ဘူးဆိုရင်တော့ကျွန်တော်တို့လောက်ရမယ့်အဆင့်နောက်တစ်ဆင့်ရှိတယ်။ repair network ဖြစ်ပါတယ်။ repair network ကိုနှိပ်ပြီးတော့ကျွန်တော်တို့ stand နှိပ်မယ်ဖုန်းကိုခုနလိုပဲပေါ့နော်ကျွန်တော်တို့ MTK USB move တစ်ချက်ပြင်ချိတ်ပေးပါမယ်အဲဆိုတော့ Note 11 SC တွေမှာဆိုအဲ့တစ်ခွက်ပြန်လုပ်ပေးရတယ် IMEI ဒီရှင်းပြီးသွားရင်ပေါ့နော်ကြားလေးတစ်ချက်ပြန်လုပ်ကြည့်ပါ security backup လုပ်မလားမေးရင်တော့ကျွန်တော်တို့ no ပဲပေးလိုက်မယ် game မေးဆိုတော့တင်ထားခြင်းနဲ့ဆိုလဲ yes ပေးလို့ရတယ်နော်အဲ့လိုမျိုးလေးလုပ်ကြည့်ပြီးဖုန်းပြန်တက်လာရင်တချို့ဖုန်းတွေကဒါ 4G ပဲတက်သွားမှာဖြစ်ပါတယ်ဒါခုကျွန်တော် repair network လုပ်ပြီးပြန်တက်လာပြီပေါ့နော် repair network လုပ်ပြီးပြန်တက်လာရင်အဲ့လို 4G မမိတဲ့ဖုန်းတွေပါတယ်လေပြန်မိသွားမယ်ပေါ့နော် 4G ပဲမမိတဲ့ဖုန်းလေပြန်မိသွားမှာဖြစ်ပါတယ်ဆိုတော့အကြောင်းကိုပြောရင်းနဲ့ဒီဗီဒီယိုလေးကတော့ဒီလောက်ပါပဲမိတ်ဆွေတို့အားလုံးပဲဘေးကင်းလုံခြုံကြပါစေ be safe ဟာတငယ်ချင်းဘာဒီမိုင်းနေရတော့ စော်ဝဲပိုင်းတိတ်မရလို့ကွာတငယ်ချင်းဟာနောက်လာတဲ့မီအကောင့်တွေဘာတွေလဲတိတ်ပြီးတော့ log တွေမနိုင်တော့ဘူးကွာ ဟေးဟုတ်လားဒါလေးများကွာ CRTTA ထောင်ထားတဲ့ Mi Account Loss Solution Group ဆိုတဲ့ group လေးရှိတယ်လေအဲ့ထက်မှာသင်ခန်းစာတွေကိုဗီဒီယိုတွေနဲ့ရှင်းပြပေးထားတာကွာ update သင်ခန်းစာတွေတင်မကောက်ဘူးเนาะအခြေခံသင်ခန်းစာဗီဒီယိုဖိုင်တွေလည်းပါတယ်ဟာမင်းဘာလို့စောင့်နေမှာလဲကွာအခုပဲဆက်သွယ်ပြီးတော့ဝင်လိုက်တော့